ပြည်အောင်စုရွေးကောက်ပွဲကော်မရှင်ကိုမလျော့ဩစာတောင်းခဲ့တဲ့ဆိုရဲဆွဆွဲချက်နဲ့ဒေါအောင်ဆန်းစုကြည်ကိုစက်တင်ဘာလ၂ရက်နေ့ကထောက်နှံ၃နှစ်ချမှတ်မှုနဲ့ပတ်သက်လို့ဥရောပသမဂ္ဂ EU ကစက်တင်ဘာလ၄ရက်နေ့ကကန့်ကွက်ရှုံချခဲ့ပါတယ်။ဒေါအောင်ဆန်းစုကြည်ကိုတရားနည်းလမ်းမကျဘဲနောက်ထပ်ထောက်နှံ၃နှစ်ထပ်မံချမှတ်တော့ဥရောပသမဂ္ဂ EU ကကန့်ကွက်ရှုံချပါတယ်။အခုဆိုရင်သူမဟာမပြီးသေးတဲ့အမှုအချို့နဲ့အတူအမှုပေါင်း၁၁ခုအတွက်ထောင်နဲ့နှစ်20ချမှတ်ခံထားရပါတယ်လို့ဥရောပသမဂ္ဂ EU ရဲ့ပြည်ပမူဝါဒရေးရာအကြီးအကဲဂျိုဆက်ဗော်ရယ်ကစက်တင်ဘာလ၄ရက်နေ့ကသူ့ရဲ့ Twitter မှာရေးသားခဲ့ပါတယ်။ဒါပြင်ဒေါအောင်ဆန်းစုကြည်အပါအဝင်ဖက်စီထိန်သိမ်းခံထားရတဲ့နိုင်ငံရေးအကျဉ်းသားတွေကိုပြန်လွှတ်ပေးဖို့ EU ကတောင်းဆိုကြောင်းလဲဂျိုဆက်ဗော်ရယ်ကရေးသားထားပါတယ်။ဒေါအောင်ဆန်းစုကြည်ဦးဝင်းမြင့်နဲ့ပြည်တော်စုဝင်ကြီးဟောင်းဦးမင်းသူတို့ကို2020ရွေးကောက်ပွဲမှာပြည်အောင်စုရွေးကောက်ပွဲကော်မရှင်ကိုမလျော့ဩစာတောင်းခဲ့ရဆိုတဲ့ဆွဆွဲချက်နဲ့စက်တင်ဘာလ2ရက်နေ့ကနေပြီးတော့အကျဉ်းထောင်မှာရှိတဲ့အထူးတရားရုံးမှာထောက်နှံ3နှစ်စီအမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။အဲ့ဒီပြစ်ဒဏ်နဲ့ပတ်သက်ပြီးအယူခံဝင်မယ်လို့အမှုနဲ့ပတ်သက်ပြီးထွက်ပေါ်လာတဲ့သတင်းတွေအများသိရပါတယ်။လက်ရှိမှာဦးဝင်းမြတ်ကစစ်ဆေးပြီးစီးသွားတဲ့အမှုတွေအတွက်စုစုပေါင်းထောက်နှံ5နှစ်ချမှတ်ခံထားရပြီးဒေါ်ဆန်းစုကြည်မှာစစ်ဆေးပြီးစီးသွားတဲ့အမှုတွေအတွက်ထောက်နှံ20နှစ်ချမှတ်ခံထားရကြောင်းလည်းသိရပါဗျ။